ဆက်လက်ပြီးတော့လေစီကလပ်နဲ့အတူဖြောပြဖို့လက်ကြတဲ့တေးသန့်ရှင်ယူစနာနဲ့ချက်သူဆိုးဖြစ်ပါတယ်ဟုတ်ကဲ့ပါရေဒီယိုတင်းလေးတစ်ပုတ်ကိုတိဆိုးဖြောပြမှာဖြစ်ပါတယ်ရေဒီယိုတင်းလေးရဲ့နာမည်ကစဉ်းစားရအောင်မယ်ဩစဉ်းစားရအောင်မယ်ကောင်းပါတယ်ဗျာတခေတ်တစ်ချိန်ခါမှာအင်မတန်နာမည်ကြော်ကြလူကြီးများခဲ့တဲ့စဉ်းစားရအောင်မယ်တင်းလေးကိုကောင်းစင်လေးကြားလိုက်တာနဲ့တခြင်းလေးကိုမှတ်မိသွားပြီနော်မှတ်မိတာပေါ့ဟုတ်ကဲ့ခေလိုက်ခေကြိုက်ဟုတ်ကဲ့ okay နားထောင်ကြည့်အောင်ကြောက်ပါမင်္ဂလာပMy.